အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကြောင်ရှာသည့်စိမ့်တုပ်လေးတုပ်စာပြစ်လို့လုံနေလေးလာပြီးတော့မျှဝေပေးပါတယ်ရှင်ပထမဦးဆုံးကြောင်ရှာသည့်တွေကိုပပလေးဒါနဲ့လှီးပေးရပါမယ်ရှင်ကြောင်ရှာသီးတွေအလုံးလီးပြီးသွားပြီဆိုလို့ရှိရင်သူ့ကိုစားလေးနဲ့နယ်ပြီးတော့မှသူ့ကိုနတ်ထားပေးရမှာပေါ့နော်နတ်ထားပေးရပါမယ်ရှင်ကြောင်ရှာသီးနတ်ပြီးတဲ့အချိန်မှာကြက်သွန်ဖြူလေးကိုလီးထားပေးရပါမယ်ရှင်ပြီးလို့ရှိရင်မကြီးသီးတလက်မလောက်ကိုရေစိမ်ထားပေးရမှာပဲပေါ့နော်ကိုကအချင်းကြိုက်တဲ့ဆိုပို့ထည့်ပါပြီးရင်မြေပဲဆန်လေးကိုလှော်ပြီးတော့ထောင်းထားပေးရပါမယ်နော်ပြီးရင်ကြက်သွန်ဖြူကိုစီတက်ဖို့အတွက်စီမွေးလေးတက်မှာပေါ့နော်ကြက်သွန်စီချက်လေးနဲ့ပေါ့နော်သူကစီချက်လေးနဲ့မှအဆင်ပြေတာလေအစိမ်းဆိုတော့ကျက်သွန်ပြူစီတက်ပြီးလို့ဆိုရင်ခုနကမကြီးသေးလေးပျော်သွားတဲ့ခါကျရင်သူ့ကိုတကြားလေးတစွန်းထည့်ပြီးတော့ခလောက်ထားပေးရပါမယ်ရှင်ပြီးလို့ဆိုရင်အဲ့ဒီဥစ္စာလေးကိုအကုန်လုံးထည့်ပါမယ်ပြီးရင်အချုံမုတ်နည်းနည်းငရုတ်တီနည်းနည်းစီချက်လေးကကျွန်မ3စွန်းလောက်တုံထားပါတယ်ပြီးရင်မြေပဲမုတ်လေးနဲ့ပေါ့နော်နံပြာရည်ကိုကတော့ဇွန်တစ်ဝက်ပဲတုံထားပါတယ်ကျွန်မကတော့အကုန်လုံး short တုံထားတာဖြစ်တဲ့အတွက်ကိုကကြိုက်နေတဲ့လို့ရှိရင်တော့ပို့ပြီးတော့ထည့်နိုင်ပါတယ်เนาะအချင်းအစအငံအားလုံးပေါ့เนาะဒါဆိုလို့ရှိရင်တော့ဒီမှာနယ်ပြီးပါပြီအရန်စားချင်စရာကောင်းပါတယ်ရှင်ကျမကတော့အရသာပေါ့ပေါ့လေးပဲတုတ်ထားပါတယ်ပေါ့เนาะကျမရဲ့ကျမရဲ့အခြေအနေရနေပေါ့เนาะကဲဒါဆိုလို့ရှိရင်တော့ကြောင်ရှာသည့်အစိမ်းတုပ်လေးရပါပြီရှင်လိုက်လို့စားကြည့်ပါ